ျမတို့ရဲ့ခရိယံအသက်တာမှာဖျားပေးထားတဲ့အကြီးမားဆုံးစုတစ်ခုလက်နက်တစ်ခုကတော့ဆုတောင်းခြင်းပဲဖြစ်တယ်။ဆုတောင်းဖို့ရန်အတွက်ဖျားကကျမတို့ကိုအခွင့်အရေးပေးခဲ့တယ်။ဒါကြောင့်မို့ဆုတောင်းခြင်းဆိုတာဟာကျမတို့အတွက်ဝန်တစ်ခုမဟုတ်ပါဘူး။ဖျားသခင်ပေးတဲ့ဆုလက်တစ်ခုဖြစ်တယ်။ဖျားသခင်ရဲ့ကောင်းကင်နိုင်ငံနဲ့မြေကြီးကိုချိတ်ဆက်ဖို့ရန်အတွက်ဖျားသခင်ပေးထားတဲ့ဆုလက်တစ်ခုဖြစ်တယ်။ကျမတို့မြေကြီးပေါ်မှာလိုအပ်သမျှကိုစုတောင်းခြင်းနဲ့ရနိုင်တယ်လို့ကျမ်းစာကကျမတို့ကိုဂရုပေးထားတယ်။တမိတ်ယုံကြည်သူတော်တော်များများကဒီစုတောင်းခြင်းနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့အသုံးမပြုကြဘူး။အသုံးပြုတဲ့အခါမှာလည်းနော်ကိုလိုအပ်တဲ့အချိန်လောက်မှပဲစုတောင်းခြင်းဆိုတဲ့ຢာတွေကိုလာကြတယ်။အချို့လဲစုတောင်းဖို့ရန်အတွက်မသိကြဘလို့မျိုးစုတောင်းရမလဲဆိုတော့နားမလည်ဘူး။ဖျားသားသမီးတယောက်အနေနဲ့ဖျားသခင်ပေးထားတဲ့စုဂျေဇူးကိုအကောင်းဆုံးအသုံးမပြုတဲ့အခါမှာ waste ဖြစ်နေပြောရမယ်ဆိုလို့ရှိရင်အကျိုးမဲ့ကုန်ဆုံးစေတယ်ခရိယန်သက်တာဟာတကိုးကြီးတင်းတဲ့လောက်တကိုးမကြီးဘူးဖျားသခင်အသုံးပြုခြင်းနဲ့ထိုးပေါက်မှုတွေရတဲ့အသက်တာဖျားသခင်ကောင်းကြီးမင်္ဂလာတွေခံစားပြီးမြေကြီးပေါ်မှာစိုးစံတဲ့အသက်တာတွေမှာဆုတောင်းခြင်းမရှိတဲ့အတွက်ကြောင့်မလို့ကျမတို့ဟာမလျှောက်လှမ်းနိုင်မှုဖြစ်နေကြတယ်ကဘာကြီးမှာကျမတို့နေထိုင်နေဆိုရင်ကဘာမှာနေထိုင်နေလို့အားလုံးကဥပဒေရဲ့အောက်မှာအသက်ရှင်ကြရတာဖြစ်တယ်။နိုင်ငံရဲ့ဥပဒေမမွင့်လဲကဘာကြီးရဲ့ဒီတဘာဝတွေမှာရှိတဲ့ဥပဒေတွေရှိရဲ့အဲ့ဒါတွေရဲ့အောက်မှာလူတွေဟာအသက်ရှင်ရတယ်။ဥပဒေကိုချိုးဖောက်တယ်ဆိုရင်ဥပဒေနဲ့ဆန့်ကျင်ဘက်မှာအသက်ရှင်နေဆိုရင်ဆုံးရှုံးတယ်။ဒီလိုပဲမိတ်ဆွေသိလားဖခင်ရဲ့နိုင်ငံတော်မှာလည်းဥပဒေတွေရှိတာဖြစ်ပါတယ်။ဥပဒေလို့ပြောတဲ့အခါမှာပြည့်ညတ်တော်ပြောတာမဟုတ်ပါနီးဥပဒေတောက်ပြောချင်တာဖြစ်တယ် principles တွေနီးရမာတွေရှိတယ်ဒါတွေကိုကျမတို့လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေဥပဒေကပြောင်းသွားမှာမဟုတ်ဒါတွေကိုကျမတို့လိုက်လျှောက်သည်ဖြစ်စေလိုက်မလျှောက်သည်ဖြစ်စေဥပဒေကပြောင်းသွားမှာမဟုတ်ကျမတို့ကပဲအဲ့ဒီနီးဥပဒေတောက်တွေထဲမှာအသက်ရှင်တက်ဖို့ရန်အတွက်ကြိုးစားရတာဖြစ်တယ်ဥပမာဆိုပါစို့အလုတ်သမားတစ်ယောက်ကသူ့ရဲ့ဥပဒေကိုသူတည်တယ်ဆိုရင်အလုတ်သမားတယောက်ရဲ့ရပိုင်ခွင့်ကိုသူနားလဲတယ်ဆိုရင်သူ့မှာအကျိုးရလက်တွေအများကြီးရှိတယ်။ဥပမာသူ့ရဲ့ခွင့်ရက်တွေတစ်နှစ်မှသူဟာဘယ်နည်းရခွင့်ရရမယ်ဆိုရင်ဥပဒေကိုသူတည်တယ်ဆိုရင်သူအနားယူလို့ရတဲ့နေ့ရက်တွေသူပိုင်ဆိုင်ခွင့်ရမှာဖြစ်တယ်။ဒါပေမဲ့ကဲလို့သူကသူ့ရဲ့ဥပဒေကိုသူနားမလဲဘူးသူ့ရပိုင်ခွင့်ကိုသူမသိဘူးဆိုရင်နေ့တိုင်းမှသူကအလုတ်လုတ်ပြီးတော့သူများနဲ့ဒန်းတူလာစားရတဲ့လူပဲဖြစ်နေလိမ့်ဒါပါလေဥပဒေကိုမသိတဲ့အတွက်သူဆုံးရှုံးတာဒီလိုပဲဖခင်ရဲ့နိုင်ငံတော်မှာလဲကျမတို့တွေကဤဥပဒေတတွေနားလည်ဖို့လိုတယ်ဟာလေလုယာအဲဒါမှဆာလန်စရာပြောတယ်ကိုရောကိုရဲ့ဥပဒေတတွေကိုကျွန်တော်ဆွဲလမ်းပါတယ်ဖခင်ရဲ့ဥပဒေတတွေဖခင်ရဲ့နှုတ်ကပတ်တော်ပြောချင်တာဖခင်သခင် spiritual realm ရဲ့ principle တွေ laws တွေကိုကျမတို့ကနားလည်ရမယ်အဲ့ဒါတွေကိုဆွဲလမ်းမှပဲကျမတို့အတွက်အကျိုးကြီးမှဖြစ်တယ်တခါတလေမှလဲယုံကြည်သူအချို့တွေကလဲရန်သူမာနဲ့ရဲ့ထိုးနဲ့နှိမ့်ဆက်ခြင်းတွေဘာကြောင့်ခံရတာလဲ။ဘာကြောင့်မို့လို့နေ့တိုင်းမှာရန်သူကသူတို့ကိုမာယွန်းနဲ့အတွေးခေါ်ရထည့်ပေးတဲ့အခါမှာ"အိုးဟုတ်တယ်ငါရှုံးနေတဲ့လူပဲ။ကိုမလုတ်ချင်ပေမဲ့လည်းမကောင်းတဲ့အရာတွေဘာကြောင့်ဆက်လုပ်နေရလဲ။ဘာကြောင့်မို့လို့ရန်သူရဲ့ညှင်းဆဲခြင်းတွေကနေကိုယ့်ကိုယုံမထွက်နိုင်တော့ဘူးလို့ထင်နေရလဲ။ဥပဒေသားတွေကိုမသိတဲ့အတွက်ကြောင့်နှုတ်ကပတ်တော်ကနေဖျားကင်တွန်တင်ပေးထားတဲ့ဤဥပဒေသားတွေရှိရဲ့။အဲ့ဒါတွေကိုကျမတို့ကသိဖို့လိုတယ်။မသိလို့ကျွန်တော်ကျမလုံမိတာပါမားမိတာပါဆုံးရှုံးသွားရတာပါဆိုတာဟာကျမတို့အတွက်ကောင်းတဲ့အကြောင်းပြချက်မဟုတ်ပါအဲ့တော့ဘုရားကံကျမတို့ကိုပညာရှိစေခြင်းနဲ့ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ကြသည်လို့ဘုရားသခင်ပြောရတဲ့သူတွေမဖြစ်ပါစေနဲ့အာမင်ပညာရှိစွာနဲ့ဘုရားရဲ့နှုတ်ကပတ်တော်ရဲ့ဥပဒေတရကိုကျမတို့လေ့လာဖို့လိုအပ်တယ်သင်ယူဖို့ရန်အတွက်လိုအပ်တယ်ဘုရားနိုင်ငံတော်ရဲ့ဥပဒေကိုနားလည်တယ်ဆိုရင်ရန်သူကိုတင်ဟာဖျားနဲ့သူနဲ့ဂျားတဲ့ကချထားတဲ့စီးမြင်းတွေကိုတင်သဘောပေါက်ပြီးတော့အလုပ်လုပ်နေမှာဖြစ်တယ်ရန်သူမနဲ့ဒီအောင်တင်ထိလို့မရဒါဖျားသခင်ပေးထားတဲ့စာချုပ်ထဲမှာအဲ့ဒါမပေါက်မင်းငါရဲ့မိသားစုထိလို့မရမင်းငါရဲ့သားသမီးတွေကိုထိလို့မရငါရဲ့ပိုင်ဆိုင်မှုတွေကိုထိလို့မရတဲ့အမိန်ပေးနိုင်မှာဖြစ်တယ်အချို့လူတွေကကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုမသိနားမလဲတဲ့အတွက်ကြောင့်မို့လို့ဆုံးရှုံးနေရတယ်